အားလုံးမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒါဒီတစ်ပတ်အင်္ဂလန်ပရီးမီယာလိဂ်ကပွဲစဉ်15ပေါ့စနေနေ့မှာကျွန်တော်တို့လန်ဒန်ဒါဘီဖြစ် West Ham နဲ့ Chelsea ပွဲကန်တယ်ပြီးတာနဲ့တန်းစင်စုံတွေက Newcastle နဲ့ Burnley အပါဝင် Southampton Brighton နောက် Liverpool ရဲ့ Wolverhampton ဝေးကွဲပွဲနဲ့ဖက်ကွာဒီလာရဲ့ Manchester City က Watford ကွင်းတွားကန်တယ်ဆိုတော့ Champions League ကန်ရမယ့်၄သင်းတွေကနေ3သင်းကစောကြီးကန်တယ်ဒါကျွန်တော်ကတော့ဒါ London Derby ဖြစ် West Ham နဲ့ Chelsea ပွဲတွားကြည့်ခဲ့တယ်အဲ့ပွဲမှာပဲ Chelsea သင်းရဲ့ဒီနေ့ရာသီစွမ်းဆောင်ရည်ကောင်းတယ်အထူးဖြင့်အဝေးကွင်းလုံးဝမရှုံးသေးတဲ့သူတို့ရဲ့စွမ်းဆောင်ရည်ကလုံးဝကို short ဖြစ်သွားတယ် short ဖြစ်တယ်ဆိုတာကဘာလဲဆိုတော့ကျွန်တော်တို့မျှော်လင့်ထားတဲ့ Thomas Tuchel ရဲ့အသင်းရဲ့ခြေစွမ်းကဒီထက်ပိုကောင်းတဲ့အသင်းတစ်သင်းကိုမျှော်လင့်ထားတယ်ဒါပေမဲ့လည်းအခုနောက်ပိုင်းကျွန်တော်ကြည့်တဲ့အခါအထူးဖြင့် Watford နဲ့ကစားခဲ့တဲ့ပွဲမှာလည်း Tuchel ရဲ့အသင်းကနည်းနည်းလေးမေးခွန်းထုတ်စရာတွေတွေ့လာခဲ့ရတယ်ခြေစွမ်းပိုက်ထက်ကစားသမားတွေရဲ့ပွဲပန်းမှုကနည်းနည်းလေးသိတာတယ်ဒီချက်ကလည်း Chelsea အသင်းကိုလက်ရှိအနေထားရမထင်မပဲနဲ့အခြေအနေတစ်ခုကိုဆိုးသွားစေတဲ့အခြေအနေမျိုးထိဖြစ်လာတာ Chelsea အနေနဲ့တရားသီလုံးတွေမှာတီးတင်းကစားနိုင်ခဲ့ပြီးတော့မှဒါဟိုတနေ့က Watford နဲ့ပွဲမှာလည်းတစ်ခါ struggle ဖြစ်ခဲ့တယ် Thomas Tuchel ကိုယ်တိုင်ဝန်ခံထားတယ်တော်တော်လေးကံကောင်းလို့သူတို့အနိုင်ရခဲ့တယ်လို့ဆိုခဲ့သလိုအခုကစားခဲ့တဲ့ပွဲမှာလည်း West Ham အသင်းကတကယ်တမ်းပြောရင် West Ham လည်းအရန်ကြီးကောင်းတာမို့ David Moyes တောင်ပြောတယ်ကျွန်တော်တို့တကယ်လည်းအရန်ကြီးကောင်းခဲ့တာမို့ဒါပေမဲ့ကျွန်တော်တို့ဘက်ကဒါအနိုင်ရဖို့အတွက်ကံကြီးမှာပါတာလဲပါတာပေါ့ဗျာ Chelsea ကအခုကွင်းလယ်မှာ Jorginho ပြန်ပါပြီးတော့ Ruben Loftus-Cheek နဲ့တွဲတယ်ဘက်ကတော့ Marcos Alonso ကစားပြီးတော့ဟိုဘက်ချက်မှာတော့ Reece James စနဘက်အနေနဲ့ Rudiger ရဲ့ Thiago Silva ရဲ့ Christensen ရဲ့တိုက်စစ်ပိုင်းမှာတော့ Mason Mount နဲ့ Hakim Ziyech ကိုထားပြီးတော့မှအထောင်တိုက်စစ်မှုအဖြစ် Kai Havertz ကိုထားတယ် West Ham ကတော့ဒါထူးထူးခြားခြား 3-4-2-1 ပေါ့ဒါသူတို့ရဲ့ကွင်းလယ်ပိုင်းနဲ့ဒါအပြောင်းလဲတချို့လုပ်ထားတယ်သူခါတိုင်းတိုက်စစ်အသားပေးအရန်ကစားတဲ့ Gerard Bowen နဲ့ Mikel Antonio နှစ်ယောက်ထဲကိုပဲထားပြီးတော့မှကွင်းလယ်မှာ Manuel Lanzini ကိုသုံးလာတယ်နောက် Vladimir Sofel နဲ့ဟိုဘက်ချမ်းကတော့ Aaron Cresswell တန်ရနေတော့ Banjo စင်ကစားပြီးတော့ Thomas Tuchel နဲ့ Declan Rice ဆန်နဘက်မှာတော့ Angelo Opona တန်ရနေတော့ Craig Dawson ရဲ့မာရဲ့ဒီယောရဲ့ပေါ့ဆိုတော့ဆန်နဘက်ကဘူခန်းစီမှု3ယောက်နဲ့ wing back မှာတော့ Sofel ရဲ့ဟိုဘက်က Banjo စင်ရဲ့ကစားပြီးတော့တိုက်စစ် attacking midfield 2ယောက်နေရာဖြစ် Gerard Bowen နဲ့ Manuel Lanzini Mikel Antonio ကိုတော့အထောင်တိုက်စစ်မှု long striker ဖြစ်ထားတယ်တကယ်တော့ပွဲကစားတဲ့အခါမှာ West Ham ကသူ့ရဲ့ game plan အပြည့်အဝနဲ့လာခဲ့တယ် Chelsea ကတော့ထုံးတဲ့တိုင်းရယုံကြည်မှုအပြည့်အဝရှိတဲ့အသင်းပြီးကောင်းကောင်းcontrol လုပ်ပြီးတော့ပွဲကိုစတယ်ပွဲအစပိုင်းမှာနေတာ Chelsea ဘက်က control လုပ်ထားတယ်တကယ်လဲ Chelsea ကအသာစီးနဲ့ကစားနိုင်ဒါပေမဲ့ပြဿနာကဘာလဲဆိုတော့ Chelsea အသင်းကမထင်မှတ်တဲ့ individual အမားတွေကနေဒီနေ့ပွဲကို Chelsea အရှုံးမှုအထိဖြစ်သွားခဲ့တာအထူးဖြင့်တရားစီလုံးတိုင်းတာအတွင်းမှာရောပြီးခဲ့တဲ့ရာသီကရောလက်ရှိချိန်ထိအရင် reliable ဖြစ်ပြီးတော့ယုံကြည်စိတ်ချရတဲ့ဂိုးသမား Adrian Mandici ကနေမထင်မှတ်တဲ့အမားတွေတခါသူတို့ရဲ့အားထားရတဲ့ကွင်းလယ်ကစားသမား Jorginho ဆိုရင်ဒါ Manchester United နဲ့ပွဲတုန်းကလည်းသူ့ရဲ့မထင်မှတ်တဲ့အမားကနေ Jadon Sancho ရဲ့ဂိုးကိုပေးလိုက်ရတော့အခုဒီနေ့ပွဲမှာလည်းအဓိက Jorginho နဲ့ Mandi ပေါ့ Mandi မှာအပြစ်မရှိဘူးလို့ပြောမလားဆိုတော့ပြောဖို့တော့ခက်တယ်ဗျနှစ်ယောက်ဆုံးနဲ့ဆိုင်နေဒါပေမဲ့စပေးကလေးကအမှားဖြစ်အောင် Jorginho က pressure ပေးလိုက်တာလည်းပါတယ်ဒါပေမဲ့ Chelsea ကပွဲအစမှာတော့သူတို့ဥဆောင်ကိုရတယ်အဲ့ဒါလည်းဒါ Chelsea နဲ့ deserve ဖြစ်တယ်ပွဲကိုသူတို့ကအချိန်ကြာလာတဲ့အမြ control လုပ်နိုင်ရင်ကသူတို့အားတာတဲ့ set piece နဲ့ပဲ29မိနစ်မှာ Mason Mount ပေးတဲ့ထောင်းကန်ဘောကနေ Thiago Silva ခေါင်းတိုက်လိုက်တယ်အဲ့ကစားလို့ဒါ Chelsea က dominate လုပ်နေနေမှာမိနစ်40မှာဂိုးသမား Mandi ကို Jorginho ပြန်ပေးတဲ့အလုံးကကိုဂိုးသမားကိုပြန်တက်တယ်လို့ဖြစ်သွားတယ်အဲ့ချိန်မှာ Mandi ကဘောလုံးတစ်ချက်ထိန်းတာကနေ pressure ပေးနေမှာ Gerard Bowen ကို Mandi ကပြစ်တယ်ပြန်ကျူးလွန်လိုက်တဲ့ကြောင့် penalty ပေးခံလိုက်ရတယ် Andre Martinez penalty ပေးတာကို Manuel Lanzini ကဒီငင်ကန်သွေးလို့ 1-1 ဖြစ်သွားတယ်ဒါပထမပိုင်းပြီးကနေ 1-1 ဖြစ်လို့ဒါ West Ham နေနဲ့ဒုတိယပိုင်းမှာအပြောင်းလဲလုပ်မယ်ထင်မှာပဲ Chelsea ကချက်ချင်းပဲဂိုးရသွားတယ်4မိနစ်ပဲကြာတယ်အဲ့ဒါက Hakim Ziyech ရဲ့ကွင်းလေကဆွဲသွားပြီးတော့မှဘေတောင်ဘက်ကနေ cross ပို့လိုက်တာကိုညာတောင်ဘက်အချက်မှာ area ထိပ်မှာရှိတဲ့ Mason Mount ကမြင်မကျဖို့ကန်သွင်းပြီးတော့ဂိုးသွင်းသွားတယ်ဒါ Mason Mount ဆိုရင်ဒါသူ့ထွက်နောက်ထပ်ဂိုးထက်ရခဲ့တယ်ဒုတိယပိုင်းကြောက်တဲ့အခါမှာ Chelsea ရဲ့ပြဿနာဘာစတွေ့ရလဲဆိုတော့ West Ham ကတိုက်စစ်စင်ကစားရတယ်သူတို့ပြည့် West Ham ရဲ့ game plan ကဒုတိယပိုင်းမှာသိတာတယ်ဗျ Mikel Antonio ကိုအထောင်ထားပြီးတော့ Mikel Antonio ရှိကို long ball တွေချတယ်ဗျ Antonio ရဲ့ hold up play နဲ့တခါ link up ပြန်တွဲတယ် Gerard Bowen ပဲဖြစ်ဖြစ်တယောက်နဲ့တွဲပြီးတာနဲ့ဒါ Chelsea ရဲ့ Highland defense ရဲ့ခံစီမှုတွေကြားတဲ့ကနေ running through ဖြစ်အောင်သူတို့ချပေးတယ်အဲ့ဒါကအချိန်ကြီးဒုက္ခပေးတယ်နောက် Antonio ရဲ့ pace Antonio ရဲ့ strength နဲ့ power ကို Chelsea ခံစီကလုံးဝမထိန်းနိုင်ဘူး Mikel Antonio ဒီနေ့ပွဲမှာရှေ့မှာ lonely ဖြစ်ပေမဲ့သူတော်တော်လေးကိုတယောက်ထဲတော်တော်လွတ်သွားလို့ Gerard Bowen လည်းတော်တော်လေးကောင်းတယ်ဒီနေ့ဒါနီးပြရဲ့ view ဟာမှန်တာလဲပါတယ်အဲ့ကနေစပြီးတော့မှ56မိနစ်မှာ Gerard Bowen ကတကိုးနောက်89မိနစ်မှာတော့ဗျာ
လုံးဝကိုမထင်တာမက်ဆီယာကူပေါ့လူစားဝင်လာတဲ့မက်ဆီယာကူလုံးဝမထင်ဘူးဗျာ cross ထောင်တာလို့ကန်တာလို့နဲ့လှမ်းကလိုက်တာတခါတည်းဝင်သွားတယ်အဲ့လုံးက Chelsea တို့ပေးလိုက်ရတဲ့အနိုင်ကိုပေးလိုက်ရလို့ဖြစ်သွားတယ် Chelsea အနေနဲ့ဒီနေ့ဘောကကြည့်ရင်ကိုသမမန်ဒီဆိုရင်ဒီနေ့တော်တော်လေး pressure ဖြစ်တယ်ဘာကြောင့်လဲဆိုသူကိုယ်တိုင်အမှားလုပ်လိုက်သလိုဂျိုဂျင်ယိုလည်းအမှားလို့ကိုယ့်ရဲ့ individual အမှားတွေက Chelsea တို့ရှုံးပွဲတွေ့သွားသလိုဒီယာတီအတွက်ဝက်ဆန်အနေနဲ့ Manchester United ကို Premier League မှာရှုံးမိမယ် Old Trafford မှာပြန်နိုင်ခဲ့တယ် Man City ကိုလည်းဒီကွင်းမှာနိုင်သလို Liverpool ကိုလည်းနိုင်တယ်လက်ဆောင်လွတ်နိုင်တယ်အားလုံးရလက်ကောင်းအောင်ဆွမ်းဆောင်ထိုင်းတဲ့ Western အတွက် David Moyes ကတော့တကယ့်ကိုဆွမ်းဆောင်ပြီးကောင်းကောင်းနဲ့ဆွမ်းဆောင်လိုက်တယ်တစ်ဖက်ကပွဲတွေမှာတော့ Liverpool က Wolverhampton နဲ့ပွဲကတကယ့်ကိုအကျိတ်နဲ့ပွဲပဲအကျိတ်နဲ့ဆိုတာတဲ့ Liverpool ကအမှတ်တရတစ်ဖက်သက်တာပါဒါ Liverpool အသင်းရဲ့တိုက်စစ်ပိုင်းမှာဆိုရင် Diego Jota ပေါ့အသင်းဟောင်းကိုပြန်ရင်ဆိုင်ရတယ်ဘယ်ဘက်ချမ်းမှာတော့ Sadio Mane Mo Salah နဲ့ Quinlan ကအတွဲမိနေတဲ့ Thiago Alcantara ကို Fabinho နဲ့ Henderson ကစားပြီးတော့ Andy Robertson Trent Alexander-Arnold Virgil van Dijk နဲ့ Joe Matip ကစားတယ် Wolf ကတော့ Jimenez နဲ့ Juan ကိုထားပြီးတော့မှတောင်းပန်မှာ Adama Traore ကစားတယ်ဆိုတော့ Wolf ကတော့ထုံးတန်တိုင်း 3-4-3 formation ပေါ့ဒီပွဲကအမှန်တိုင်းပြောရင် Liverpool ကတကယ်တာပါတယ် position လဲတာတယ် chance တွေလည်းအများကြီးရတယ် Wolverhampton တပွဲလုံးမှာ2ကြိမ်လာပဲရတယ်ဗျတခြားလုံးက Liverpool က chance after chance after chance သူပြည့် Diego Jota အပိုင်ကောင်းတိုက်ခွင့်တစ်ချိန်နောက်ဂိုးသမားစာထွက်ပြီးတော့ဖမ်းတာထွက်သွားတဲ့အချိန်မှာခံစီမှု2ယောက်ပဲရှိတော့အထုံးက Roman Sahi နဲ့ Conor Cody တင်တယ်အဲ့ဒါကိုမဝင်တာတစ်ချိန်ပြီးတော့စားလက်ကိုယ်တိုင်နဲ့တစ်ချိန်အကုန်ဖြုံးနေတာ Liverpool ကအဲ့လိုဖြုံးနေဒါပေမဲ့ဗျာ Liverpool မှာအမြဲတမ်း individual skill နဲ့ individual performance ပြနိုင်တဲ့ကစားသမားတွေအမြဲတမ်းရှိတယ်ဒါ Klopp အသင်းရဲ့အားသာချက်ပေါ့ခြေစွမ်းက Liverpool ဆိုရင်ဖိတာတော့ဖိတယ်ဒါပေမဲ့လည်း Wolf ကလည်းတံပြန်တိုက်စစ်ပါအထူးသဖြင့် Wolf ကအာဒါမာထရာဦးဒီကိုထုတ်ပြီးတဲ့အချိန်မှာတိတတာတိုက်စစ်ကျသွားတယ်ဒါပေမဲ့လေဒါဒီဒီပွဲရဲ့အဓိကအဆုံးဖြတ်ကတော့ထုံးစံတိုင်းပေါ့ဗျာ Lord Origi ပေါ့ Lord Origi လို့ပြောမလား Origi က Liverpool မှာတကယ်အရေးပါတဲ့သူတယောက်သူ Champions League ပြိုင်ပွဲရဲ့ဒါဘယ်လိုပြောမလဲ semi final မှာရောဘောလူပွဲမှာပါသူကြောင့်သွင်းကိုတွေနဲ့ Liverpool Champion ဖြစ်ခဲ့ဘူးသလို Origi က68နှစ်မှာဝင်လာခဲ့တယ် Liverpool အနေနဲ့အမှန်ပဲဂိုးရဖို့တောက်လျှောက်ရုန်းကန်နေရင်းနဲ့က Jose Sa ရဲ့လက်စွမ်းပြမှုနောက်သူတို့ကိုယ်တိုင်က Sadio Mane အပိုင်ရတာ Diego Jotaအပိုင်နဲ့အများကြီးကိုဂိုးမရခဲ့ပြီးတော့မှနောက်ဆုံးမိနစ်ရဲ့ injury time 9မိနစ်ပေးတဲ့အချိန်မှာ94မိနစ်မှာဗန်တိုက်ပို့လိုက်တဲ့ round ball ဗျအဲ့ဒါကမိုဆာလက်ရှိကိုညတောင်မချတာဆာလက်ကိုပို့လိုက်တဲ့အချိန်မှာဆာလက်ရဲ့ touch ပထမတစ်ချက်ကဒီဂိုးရဖို့အဓိကအချက်ပဲသူ့ရဲ့ပထမတစ်ချက်ထဲနဲ့ဒီ area တွေကိုတန်းရောက်သွားတဲ့ပုံစံမျိုးဖြစ်သွားပြီးတော့သူကအထဲကိုပြန်ဝင်ပြီးတော့မှအသင့်ပါလာတဲ့ Divo Origi ကိုပေးလိုက်တယ် Origi ကတစ်ချက်ထိန်းပြီးတော့ကန်သွင်းသွားတယ်အဲ့ဂိုးက94မိနစ်မှာသွင်းသွားပြီးတော့ Wolverhampton တို့တော်တော်ကိုကန်ဆိုးသွားတယ်ဒါပေမဲ့ overall performance ကြည့်ရင် Liverpool နိုင်တဲ့ပါတယ်တကယ်လည်းအနိုင်ရအောင်ကြိုးစားခဲ့တယ် Chelsea ရှုံးတဲ့အချိန်မှာသူတို့အနေနဲ့အကောင်းဆုံးအခွင့်အရေးရဖို့အတွက်တော်တော်ကိုခက်ခက်ခဲခဲကစားခဲ့ရတယ်ဒါပေမဲ့အဆုံးသတ်မှာတော့အဖိုးတန်အနိုင်ကိုရခဲ့ပြီးတော့ Liverpool ကယာယီဇယားထိပ်ကိုတက်သွားတယ်ဒါ Liverpool နဲ့ Jurgen Klopp အတွက်လည်းတကယ်ကို pressure တွေနဲ့ကြားထဲမှာထိုက်တန်သွားနိုင်ွယ်ရတယ်ဒါလက်ရှိချန်ပီယံ Manchester City ကတော့အစောပိုင်းကန်တဲ့ Chelsea နဲ့ Liverpool ပွဲအပြီးမှာသူ့အနေနဲ့ဒီပွဲနိုင်ထိပ်ဆုံးကိုတက်မယ်ဆိုတော့သိတယ်ဆိုတော့ Man City မှာ Jack Grealish နဲ့ Foden ရဲ့ Raheem Sterling ပါပြီးတော့ Kevin De Bruyne ကတော့ COVID ကြောင့် recover သိမ့်မဖြစ်သေးလို့ 100% ချက်ခံမှုဖြစ်လို့အရာမှာဆက်ရှိခဲ့ပြီးတော့ Rodri Bernardo Silva နဲ့တစ်ဖက်ကအဲခိုင်ကိုတုံကပါတယ်ခန်းစစ်မှာတော့ဒါ Man City ရဲ့ first strike ဖြစ်တဲ့ Aymeric Laporte နဲ့ Ruben Dias ကိုဘယ်ဘက်ချမ်းက cancel လို့ညတောင်မှာတော့ Kai Walker ကစားပြီးတော့အားလုံးလူဆောင်ခဲ့တယ်အနေနဲ့ဒါ Chelsea နဲ့ပွဲတုန်းကသူတို့ဖန်တီးမှုတွေတိုက်စစ်ဆင်မှုတွေအများကြီးရပေမဲ့ Manchester City နဲ့ပွဲမှာလုံးဝကိုမရဘူးတစ်ဖက်သက်ဖိထားခံရတယ် Man City ကတပွဲလုံးမှာ26 attempt ဒါဟာဒီနေ့ရာသီအတွင်းမှာ Premier League အသင်းတစ်သင်းကနေတိုက်စစ်ဆင်တဲ့အကျိတ်အများဆုံးအသင်းရှုံး target 73ကြည့်ရတယ်ဒါဟာဒီနေ့ရာသီအတွင်းမှာ Premier League တစ်သင်းတွေကနေတိုက်စစ်ဆင်မှုနဲ့ရှုံး target အများဆုံးရတဲ့ပွဲပြီးရင် Watford ကိုမှတယောက်သေးပဲ6ချိန်တီတီ save လုပ်သွားတယ်တစ်ဖက်မှာ Manchester City ကဥဆောင်ကိုပထမပိုင်း4မိနစ်မှာ Raheem Sterling က Phil Foden ပေးတာကနေစပြီးတော့ဥဆောင်ကိုသွင်းတယ် Sterling တို့ကဇက်တိုက်ဂိုးမြူနေပြီးတော့ခြေစွမ်းပြနိုင်ခဲ့တာဖြစ်တယ်အိုက်ကစားလို့ယုံကြည်မှုရတဲ့ Man City ကဒီနေ့ရာသီအတွင်းမှာ Manchester City ရဲ့အကောင်းဆုံးကစားမဖြစ်တဲ့ Bernardo Silva ကဒုတိယဂိုးသွင်းသွားတယ်အဲ့ခိုင်ကွန်တွန်ကန်သွင်းတာမတီးတတ်လို့ပြန်ထွက်လာတော့ကိုသူပဲသွင်းသွားတယ်ဒုတိယပိုင်းအစမှာပဲ Bernardo Silva ကတကယ့် quality ပါသွင်းသွားတဲ့ဂိုးက63မိနစ်မှာ Kai Walker ပေးတဲ့လုံးကနေညာတောင်ပိုင်းကိုတစ်ချက်ပြန်ဝင်ပြီးတော့အပေါ်ထောက်နေကိုကန်တာဒီဟာဒီဟာ Bernardo Silva အတွက်9ဂိုးမြောက် Premier League ဖြစ်ပြီးတော့ Manchester City အတွက်ဒီနေ့ရာသီရဲ့ဒါ top goal scorer ပဲအဲ့နောက်ပိုင်းမှာ Asian သင်းကနှစ်သိမ့်ကိုတကူပြန်သွင်းလို့ 3-1 ဖြစ်သွားတယ် Manchester City မှာကျွန်တော်ဗာသဘောကျလဲဆိုတော့သူတို့မှာတကယ်တောင်တင်းတဲ့လူစင်းအင်အားရှိတယ်ပြောချင်တာကအရန်မှာဗျာဝင်လာတဲ့ကောင်ကြီး Gabriel Jesus နဲ့ Kevin De Bruyne ကျန်သေးတယ်ပြီးတော့အသင်းကောင်းဆောင် Fernandinho ရှိတယ် John Stones ရှိတယ်ကစားမတွေအားကအများကြီးပဲ Riyad Mahrez လည်းရှိတယ်
ဒါဒီနေ့ပွဲမှာဆိုရင်4တိုင်းရဲ့ Grealish ရဲ့ Sterling ကစားတယ်ဆိုတော့ Man City ကတောင်မှလည်းအရန်ကောင်းတယ်ကွင်းလည်းအရန်ကောင်းတယ်ဆိုတော့ဒီဟာဒီမှာ Manchester City တို့ကတကယ်ကိုပထမဆုံးချိန်ပဲအမှတ်ပေးစရာရဲ့ထိပ်ဆုံးကိုရောက်လာတယ်အခုဒီနေ့ပွဲနိုင်ပွဲက City တို့ကလည်း15ပွဲမှာ35မှတ်ရသွားတယ်ဒီနေ့ပွဲမှာပဲနိုင်ပွဲလုံးဝမရှိတဲ့ Newcastle လည်းတော်တော်ကိုခက်ခဲခံရတယ်ဘန်လီနဲ့ပွဲမှာအကျိတ်နဲ့ကစားခဲ့ရသူဘန်လီကိုသမားနေဖို့ရဲ့အမားကနေပဲခါလန်ဝါဆင်ကတလုံးတည်းသောကူသွင်းသွားတယ် Newcastle ကပွဲကိုအဆုံးသတ်နိုင်မဲ့အခွင့်အရေး2ချိန်3ချိန်လောက်ရတယ် Miguel Almiron တစ်ချိန်နောက်အပိုင်ခွင့်ရည်တွေရတာကိုအသုံးမချနိုင်ခဲ့ပေမဲ့အဲ့တကိုးတွေကိုပဲရအောင်ထိန်းသွားခဲ့လို့ Eddie Howe တို့ကလည်းပထမဆုံးနိုင်ပွဲရတယ်။ Southampton ကတော့ဒါတလုံးတည်းသောဂိုးနဲ့သူတို့ဥဆောင်နေတယ်။ Southampton ဆိုရင်ဒါပွဲအစပိုင်းတွေကဘော်ယာဆိုတဲ့က29မိနစ်မှာတွင်းထားတာအဲ့ဒါဗျာ Brighton ကိုကျွန်တော်အမြဲတမ်းကြည့်နေကြပြီ။ तू ကနောက်ကလိုက်ကစားတယ်ပြီးရင်ပွဲပြီးကန်ဒီလေးတွေမှာပဲပြန်ပြီးခြေသွားလို့68မိနစ်မှာပဲနေမှုဖေးကပြန်ခြေလိုက်လို့1-1တီကျသွားတယ်ဆိုတော့ဒါဒီတစ်ပတ် Premier League မှာ Newcastle နိုင်ပွဲပြန်ရတယ်ကျွန်တော်စနေနေ့ပွဲအပြီးမှာပဲလက်ရှိအနေထားရ Manchester City က15ပွဲမှာ35မှတ် Liverpool က34မှတ်ချုံသွားတဲ့ Chelsea က33မှတ်ရပြီးတော့ West Ham ကနိုင်ပွဲနဲ့အတူ28မှတ်ဆိုတော့ Chelsea ရဲ့နောက်6မှတ်အကွာ Arsenal ကတော့23မှတ်နဲ့အဆင့်5မှာပဲရှိပြီးတော့ Tottenham Hotspur Man United တို့ကဇက်တိုက်ရှိတယ်အောက်ဆုံးမှာတော့ Norwich City 7မှတ် Newcastle 7မှတ် Burnley 7မှတ်ရထားပြီးတော့စနေနေ့ပွဲအပြီးမှာပဲဇယားထိပ်မှာကမိုဆာလက်က73ဂိုးသွင်းထားပြီးတော့ Jamie Vardy က9ဂိုး Diego Jota 8ဂိုး Salah က9ဂိုး Sadio Mane 9ဂိုးနဲ့ Bernardo Silva 9ဂိုးသွင်းထားပြီးတော့ဒါ Premier League ရဲ့ top ဂိုးဆိုတာသွင်းထားတာဖြစ်ပါတယ်ပြည်သက်တွေအနေနဲ့ဘယ်လိုမြင်ကြလဲ Manchester City က Champions League အတွက်ဇယားထိပ်ကိုဦးဆောင်လာတဲ့အချိန်သူတို့ကိုတန်ကြော်ပါဗလား Chelsea ရဲ့ရှုံးပွဲကရောဘယ်လိုမြင်လဲနောက် Liverpool ရဲ့နောက်ကျနိုင်ပွဲနဲ့အတူ Liverpool ကရော Champion အတွက်မျှော်လင့်ချက်ရှိလားဘယ်လိုမြင်ကြလဲပြည်သက်တွေအနေနဲ့အသင်းကြီးတွေကိုကြီးရွေးဖြုတ်ပြီးအနိုင်ယူနေတဲ့ David Moyes နဲ့ West Ham ပေါ်ဘယ်လိုမြင်လဲကိုယ့်ရဲ့မြင်လေးတွေကိုကိုယ့်မှာဝင်ရောက်မှတ်ချက်ပေးကြပါအားလုံးကိုကျေးဇူးတင်ပါတယ်ရေတော်ဘုံအောင်ရမည်